အဲ့တော့အာဇာနည်နေ့ဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့เนาะအလွတ်လပ်ရေးဖခင်ကြီးဘုကျော်အောင်ဆန်းเนาะဘုကျော်အောင်ဆန်းကိုအမြဲတမ်းအမှတ်ရပြီးတော့ကျွန်တော်တို့တွေလေးစားအကုန်ပြုရမယ်အနေ့လေးတစ်ခုလည်းဖြစ်ပါတယ်ဟုတ်ပြီเนาะအဲ့တော့လွတ်လပ်ရေးလွတ်မြောက်ရေးဆိုတော့လူတိုင်းကလွတ်မြောက်ချင်ကြတယ်ဒီနေ့အပြင်လွတ်လပ်ချင်ကြတယ် freedom ပေါ့เนาะ freedom ကိုလိုချင်ကြတယ်လွတ်မြောက်ချင်တယ်လွတ်လပ်ချင်တယ်ဘယ်သူမှချုပ်ထားတာเนาะထိန်တာထိန်ချုပ်ထားတာဟိုဘယ်သူမှမကြိုက်ဘူးလူတွေတင်မဟုတ်တလေးဆန်လေးပဲဖြစ်ဘယ်သူပဲဖြစ်ဖြစ်အားလုံးဒီဒါလွတ်မြောက်ခြင်းကိုမျှော်လင့်ကြတဲ့လူတွေဖြစ်တယ်အခုတရားမိတ်ဆွေတွေအားလုံးကလည်းမိမိရဲ့ဘဝအောင်မြင်လွတ်မြောက်ဖို့အတွက်ကိုကျွန်တော်တို့တွေစူးစမ်းနေရမှာဖြစ်တယ်ကိုဘဝရဲ့ခေါင်းဆောင်ဟာကိုယ်တိုင်ဖြစ်တယ်ကိုမိသားစုရဲ့ခေါင်းဆောင်ဟာကိုယ်တိုင်ဖြစ်တယ်အဲ့တော့ကိုရီးယားဘယ်ကနေလွတ်မြောက်အောင်စူးစမ်းမလဲဟုတ်ပြီနော်ဆိုတော့ကျွန်တော်တို့နိုင်ငံကလည်းဒီနော်နှစ်ပေါင်းများစွာမလွတ်လက်ခဲ့ဘူးအဲ့တော့ကျွန်တော်တို့ကလွတ်လပ်မှုကြီးကျွန်တော်တို့ရဲ့ပန်းတိုင်ဖြစ်တယ်လွတ်လပ်မှုကြီးပန်းတိုင်ဖြစ်တယ်ဘဝတိုးတက်အောင်မြင်ရေးမှာလဲတာလွတ်မြောက်မှုကြီးကျွန်တော်တို့ရဲ့ပန်းတိုင်ဖြစ်တယ်လွတ်လပ်ရေးသည်လူတိုင်းရဲ့အရေးဖြစ်တယ်နော်လွတ်လပ်ဖို့အရေးဟာလူတိုင်းရဲ့အရေးဖြစ်တယ်ဆိုတော့အခုလက်ရှိမှာလဲကိုကဘယ်ကနေလွတ်မြောက်ချင်တယ်လဲနော်ဥပမာစိတ်ဖြည့်ဆည်းမှုကနေလွတ်မြောက်ချင်တယ်ဒါမျိုးတွေလည်းရှိနော်ကိုကဆင်းရဲတွင်းကနေလွတ်မြောက်ချင်တယ်ဘဝအခက်ခဲအကြက်တဲကနေလွတ်မြောက်ခြင်းနဲ့ဆိုတော့လွတ်မြောက်ရေးဟုတ်လားလွတ်မြောက်ဖို့အရေးတနည်းအားဖြင့်လွတ်လပ်ဖို့အရေးနော်ဟိုဘာသာတရားမှာဘာသာရေးမှာလောကုတ္တရာမှာဆိုလို့ရှိရင်လည်းဒီတိုင်းပဲသူကဘယ်လိုမျိုးလဲဆိုတော့တန်တရားဝတ်စင်းရဲကနေလွတ်မြောက်ဖို့လွတ်မြောက်ဖို့ဟုတ်ပြီနော်အဲဒီရမျိုးသွားတာဆိုတော့လောကီအောင်မြင်ရေးလောကုတ္တရာအောင်မြင်ရေးနိုင်ငံရေးပညာရေးစီးပွားရေးဘယ်နေရာမှာမှဆိုကျွန်တော်တို့ကလွတ်မြောက်ဖို့ freedom ဒီအရေးကြီးတယ်ဟုတ်ပြီနော်အဲ့ဒီအတွက်ကျွန်တော်တို့ကလွတ်လပ်ရေးအတွက်ကြိုးပမ်းနေတဲ့သူတွေဖြစ်တယ်နော်ကျွန်တော်တို့ကိုယ်တိုင်လည်းဒါသူရဲကောင်းတွေဖြစ်ထိုက်တယ်ကျွန်တော်တို့ကိုယ်တိုင်လည်းအာဇာနည်ကောင်းတွေဖြစ်ဖို့ကျွန်တော်တို့ကစူးစမ်းမှာဆိုတော့အဲ့ဒီမှာကိုယ်တိုင်ခေါင်းဆောင်တွေအာဇာနည်ခေါင်းဆောင်တွေတနည်းအားဖြင့်တော့မြင့်မြတ်တဲ့ခေါင်းဆောင်တွေဒီလိုမျိုးပုံကိုယ်တွေဟာအဓိကအများဆုံးကဘသူတွေအတွက်အလုပ်လုပ်တာလဲဆိုတော့ကျွန်တော်တို့အများအတွက်အလုပ်လုပ်တာလူတွေအတွက်အလုပ်လုပ်တာကိုဂျိုးအတွက်အလုပ်လုပ်တာမဟုတ်ဘူးနော်ကိုဂျိုးအတွက်လောက်တာမဟုတ်ပဲねအများအကျိုးအတွက်ကိုပေးဆက်တယ်เนาะဒါဒီအာဇာနည်ထိုက်တဲ့သူရဲကောင်းတွေဖြစ်တယ်အများအတွက်ကိုသူ့ရဲ့ကိုကျိုးကိုစွန့်ထားတယ်ကိုကျိုးကိုမကြည့်ပဲねအများလွတ်မြောက်ဖို့အများအောင်မြင်ဖို့အများအဆင်ပြေဖို့ဆိုတော့သူ့ရဲ့စိတ်နဲ့ကြိုးပမ်းအားထုတ်မှုအားလုံးဒီအများကိုဗဟုပြုတယ်ကိုယ့်ကိုဗဟုပြုတာကိုတနည်းအားဖြင့်အတ္တကိုဗဟုပြုတာကိုပရကိုဗဟုပြုတယ်ဒါတွေကမြင့်မြတ်တဲ့ခေါင်းဆောင်တွေဟုတ်ပြီเนาะမြင့်မြတ်တဲ့ပုံကိုဒီအာဇာနည်ထိုက်တဲ့ပုံကိုယ်တွေဒီလိုပုံကိုယ်တွေဟာအများကိုကြည့်ပါလေ။ဒါကြောင့်ဒီရမိတ်ဆွေတွေလည်းမိမိရဲ့ဘဝမှာမြင့်မြတ်တဲ့ပုံကိုယ်သူရဲကောင်းအာဇာနည်စသဖြင့်
ดูดาเรามาตั้งโบจิมาดูเนาะแล้วดาเรดีตั้งโบเดียวฉันเราตีโลเวคุณรู้มิวเนาะโออาซานีปกโกรีตัวยังกางปกโกรีไหนเงินกางซองนี่รุ่นเลยยี่ตัวจูแบงเกจ่าเลยเมียตัวกูเมียตัวอัลลูยินเนี่ยนักจ้าส่งตัวจ่าเลยปกโกรีฉันเราว่าลิมยาทายลูปกโกรีไม่ชีดอบิเม่เขาบอกว่าลูปกโกรีไม่ชีดอบิเม่นั่นแหละจังเก๋กงปู่จังเก๋มิ่งมิ่งหมู่จังเก๋ล้วนหมู่หมู่จังเก๋ดูดิอะคู่ที่เลซ่าโหลเฉ็ดๆเลยทีนี้อะหมายะเลซ่าจินอ้าจาจินที่อเชิงวาจีอ่ะไม่ตีส่งตัวหลูโซเนี่ยยกขันนากูยี่อ่ะတော့โอเมนาเมเต็มเลยดูแบบตีตัวมาเว้ยตลอดนามเมก็เบรอมาไม่ตีถ้าจังอาซานีเนี่ยเบรอมานามเมไม่ตีเบรอมากงไม่ตีหอบพี่เนาะตู้กูเนาะทีโลเมี้ยเม็ดได้ปกโกรีอยู่เนาะตะชู่ตะชาနိုင်ငံนี่มาแล้วရှိပါတယ်လောက်ချန်နေတက်ဖြတ်တယ်ဆိုတော့ဒီလူရဲ့အသက်ရှင်တန်နေမှုခန္ဓာကိုယ်ကိုပဲကျွန်တော်တို့ကလောက်ချန်လို့ရမယ်ဒီလူရဲ့မြင့်မြတ်မှုတွေဒီလူရဲ့ဂုံဒရက်တွေဒီလူရဲ့ကြိုးပမ်းအားထုတ်မှုတွေဒီလူရဲ့စိတ်ထားတွေဒါတွေကိုတတ်လို့မရအောင်ဟုတ်ပြီเนาะဒါတွေကိုဟိုတည်တော့အောင်လုပ်လို့မရအောင်လူဆိုတဲ့ရုပ်ခန္ဓာကိုကြီးကိုပဲတည်သွားအောင်လုပ်လို့ရမယ်လုပ်ချင်လို့ရမယ်သူ့ရဲ့နာမည်ဂုံတရင်အများအကျိုးဆောင်ရွက်မှုဆိုတဲ့ကြီးမြတ်တဲ့ဂုံကိုဘယ်သူမှတတ်လို့မရဘူးဘယ်သူမှလုပ်ချင်လို့မရဘူးဒါကြောင့်ဘယ်တော့မှမတည်ဘူးဟုတ်ပြီနော်ဒါကိုကျွန်တော်တို့သိထားဖို့လိုအပ်တယ်တကယ်လူများလေးစားအားကြရတဲ့ခေါင်းဆောင်တွေအာဇာနီပုဂ္ဂိုလ်တွေမြင့်မြတ်တဲ့ပုဂ္ဂိုလ်တွေဟာလူသားတည်ဆုံးသွားပြီမဲ့သူတို့ဟာအများရဲ့ရင်ထဲမှာနှစ်ပေါင်းဘလောက်များစွာဟုတ်ပြီနော်နှစ်ပေါင်းဘလောက်များစွာကြာကြာအငြေတန်းရှင်သန်နေတဲ့သူတွေဖြစ်ပါတယ်ဒါကြောင့်ကိုယ်ရင်ထဲမှာလူတွေရဲ့ရင်ထဲမှာအငြေတန်းရှင်သန်နေအောင်ပြုလုပ်ပေးရမယ်နော်စူးစမ်းပေးကြရတယ်စူးစမ်းပေးရမယ်တချို့တွေကလူတော့ရှင်နေတယ်လူကတော့အသက်ရှင်သန်နေတယ်တော့ရင်ထဲမှာတည်ဆုံးနေတဲ့သူတွေများကြီးပဲသူ့ကိုသူကလူတွေရဲ့ရင်ထဲမှာမရှင်သန်အပြင်းမသာရှင်သန်နေတယ်လူတွေရဲ့ရင်ထဲမှာမရှင်သန်ဘူးဟုတ်ပြီနော်အဲ့တော့အခုဟိုဗိုလ်ချုပ်တို့လိုမြင့်မြတ်တဲ့ပုဂ္ဂိုလ်ကြီးတွေခေါင်းဆောင်ကြီးတွေအများအတွက်တိုင်းပြည်အတွက်လွတ်လပ်ရေးအတွက်ကြိုးပမ်းအားထုတ်တယ်လို့ကြီးမြတ်တဲ့ပုဂ္ဂိုလ်ကြီးတွေကြတော့လူကတော့မရှိတော့ဘူးတည်ဆုံးသွားကြပြီဆိုပေမဲ့လူတိုင်းရဲ့ရင်ထဲမှာသူတို့တွေဟာဒါရှင်သန်နေတဲ့သူတွေဖြစ်ပါတယ်ရှင်သန်နေတဲ့သူတွေဖြစ်ပါတယ်အဲ့တော့အများရဲ့ရင်ထဲမှာမတည်ဆုံးသွားပါစေနဲ့အများရဲ့ရင်ထဲမှာအမြဲတမ်းရှင်သန်နေဖို့လိုအပ်တယ်အဲ့လိုဖြစ်အောင်လည်းကျွန်တော်တို့ကဟိုပေးဆက်ရမယ်စူးစမ်းရမယ်အလုပ်လုပ်ရမယ်ပေါ့နော်မိသားစုတို့အလုပ်လုပ်ရင်မိသားစုရဲ့ရင်ထဲမှာကိုကအမြဲတမ်းရှင်သန်နေတယ်ကိုကအမြဲတမ်းအမှတ်ရနေတယ်နော်ဆိုပါစို့အိမ်တဲအိမ်မှာအိမ်တော်ဦးကြီးဖြစ်တဲ့နော်ဖခင်ကြီးမရှိတော့ပေမဲ့လေဒီဖခင်ကြီးကသူရှင်သန်နေတဲ့အချိန်မှာမိသားစုတို့ကိုဘယ်လိုပေးဆက်အနစ်နာခံစူးစမ်းအလုပ်လုပ်ခဲ့တယ်ဆိုတာကိုသူတို့မိသားစုဝင်တွေအားလုံးရဲ့ရင်ထဲမှာအတိအမှတ်ပြုရှင်သန်နေတဲ့သူတွေဖြစ်တယ်အဲ့တော့မိမိတို့ရဲ့ဒီအများအတွက်ကိုတန်ဖိုးရှိတဲ့ကြိုးပမ်းအားထုတ်မှုဂုံတင်ဂုံဒရက်ဒါတွေကတကယ်ကိုကြီးမားအောင်ဒါဆောင်ရွက်ဖို့လိုအပ်ပါတယ်အားလုံးအတွက်ကျွန်တော်တို့တွေအတွက်ကျွန်တော်တို့နိုင်ငံတွေအတွက်ပေးဆက်အနစ်နာခံစူးစမ်းအားထုတ်ပေးသွားတဲ့အာဇာနည်ပုဂ္ဂိုလ်တွေကိုဒါအလေးမြတ်ပြုတဲ့အနေနဲ့ကျွန်တော်ဒါလေးကို sharing လုပ်ပေးတာဖြစ်ပါတယ် sharing လုပ်တာဖြစ်ပါတယ်เนาะဆိုတော့အဲ့ဒါလေးတွေကိုအမှတ်ရပြီးတော့ဒါကျွန်တော်တွေကဂုံပြူရမယ်အတိမတ်ပြူရမယ်အလေးပြူရမယ်လေးစားရမယ်အားကြရမှာဖြစ်တယ်အဲ့ဒီလိုပဲအတူယူရမယ်လူငယ်တွေနေတဲ့ဒါအတူယူရမယ်เนาะဟိုအများအတွက်ကိုဆောင်ရွက်ဖို့အတွက်ကိုစဉ်းစားရမယ်ငငယ်တော့ကျွန်တော်တို့ဒီစာအုပ်ထဲမှာပုံပြင်နေလက်တင်ခဲ့ရတယ်လေအာဇာနည်မြောက်မင်းဆိုတာလေเนาะဆိုတော့ဒီမြောက်တီအားလုံးမြောက်တစ်မျိုးသားလုံးအတွက်လူမြောက်ဖို့အတွက်ကိုဒီမြောက်ကြီးရနော်မြောက်ကောင်းဆောင်ကြီးရအာဇာနည်မြောက်မင်းကြီးရအနစ်နာခံနော်လူမြောက်ဖို့အတွက်ကိုနီလန်းရှာစူးစမ်းပြီးတော့အားလုံးလူမြောက်သွားဖို့အရေးကြီးတယ်သူ့ကိုယ်သူအနစ်နာခံပြီးတော့အားလုံးအတွက်ကိုဆွန့်လွတ်ပြီးတော့လှုပ်ဆောင်သွားတဲ့အတွက်သူကတကယ်ကိုအာဇာနည်ထိုက်တဲ့သူတစ်ယောက်ဖြစ်တယ်ဒါကြောင့်ကြည့်လိုက်မယ်ဆိုလို့ရှိရင်အာဇာနည်လို့ခေါ်တဲ့သူတွေခေါင်းဆောင်ကြီးတွေလို့ခေါ်တဲ့သူတွေဟာဘယ်တော့မှကိုကြိုးအတွက်ပဲလှုပ်သွားတာမျိုးမဟုတ်ဘူးအများအတွက်ကိုကိုယ့်ရဲ့အသက်တောင်မှစွန့်ရဲတယ်ဆိုတော့အများအတွက်အသက်ပင်တည်တည်ပေါ့နော်အများအတွက်ကိုပေးဆက်ရဲတယ်သူ့ရဲ့ပေးဆက်မှုကဘဝတစ်ခုလုံးကိုပါဒ
าปิสัตถาจินဖြစ်တယ်ဒါကြောင့်လေသူတို့ဟာကြီးမြတ်တဲ့ပုဂ္ဂိုလ်တွေမြင့်မြတ်တဲ့ပုဂ္ဂိုလ်တွေဖြစ်လာကြတာဖြစ်ပါတယ်เนาะအဲ့တော့ဒီညဝေမှုလေးနဲ့တို့ရဲ့အာဇာနည်နေ့ကိုဒါဂုံပြုတဲ့အနေနဲ့ကျွန်တော်ဒါညဝေပြလိုက်ခြင်းဖြစ်ပါတယ်เนาะအဲ့တော့ဒီအမိတ်ဆွေတွေလည်းကိုယ်ရင်ထဲမှာရှိနေတဲ့เนาะဒီအကြောင်းအရာလေးတွေဂုံပြုမှုစကားလေးတွေကိုလည်းဒီ comment လေးမှာဒါရေးပေးလို့လည်းရပါတယ်ဟုတ်ပြီเนาะအခုလိုနိုင်ငံတော်အရေးကြီးနေတဲ့အချိန်မှာတရက်ဆိုတဲ့တရက်ကျွန်တော်တို့အချိန်ဆောင်နေလို့မဖြစ်ဘူး